بسم الله الرحمن الرحيم الحمد لله الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد أما بعد تلزا چكن يدي أبا رومي باميا نيقو مرمع مياكم يا السلام عليكم ورحمة الله وبركاته الحمد لله رب العالمين الحمد لله جي جميع من رمود الله شميع مهر من عربي ديني جن روبيا لبيرا سندري كوين الحمد لله رو ديني جن رو ကျောင်းအရာကတော့ချက်မှတ်ရန်ဟာဒီသ်တော်တရားလိုအမိရတဲ့ဟာဒီသ်တော်တရားကိုစုစည်းထားတဲ့ဟာဒီသ်ချက်ဖြစ်ပါတယ်အတွေ့အ ᑎ ့ပေါ့နော်ချက်မှတ်ရန်ဟာဒီသ်တော်အတွေ့အ ᑎ ့ဒီနေ့ကျွန်တော်လေ့လာမယ်အလဲချဟာဒီသ်တော်ကတော့ဟာဒီသ်တော်နံပါတ်30မြောက်ဖြစ်ပါတယ်ဟာဒီသ်တော်နံပါတ်30မြောက် အဲ့တော့ဒီဟာဒီသော်ကကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအမျိုးသားများကိုမုတ်ဆိတ်များထားဖို့မုတ်ဆိတ်များမရိတ်မညှက်ကြဖို့မိန့်တော်မူထားတယ်ဟာဒီသော်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဟာဒီသော်ကိုဒီဟာရီတော်ကမမီမလေးလာမီအလင်းကျွန်တော်တို့အချာဟာဒီသော်တစ်ပုဒ်ကြည့်ကြရအောင်အီမာမ်အတရမီစီအီမာမ်အဘူဒါဝုဒ် အ imam at-tabrani ပြီးတော ल ल ့ကျွန်တော်တို့ im al-imam abu ya'la အစားရှိတဲ့ imam ကြီးများက hadith pinyashin မြန်က hadith တို့ကိုစင်ပြန်ထားကြပါလေ abdulllah bin mas'ru ဌာန်နေလို့ပြီးတော့လေစင်ပြန်ချက်တစ်ခုတည့်ရလာရှိတယ်ပြီးတော့ jubair bin mut'im ဆိုတဲ့ sahabi radhiyallahu anhu ဒီ hadith ရောကောင်ဘာနဲ့ပတ်သက်တယ်လဲဆိုလို့ရှင်ကိုရောမေဆလ္လာဝါဟူအလัยဟီဝါဆလမ်ကမိနာမအော်နော် တမန်တော်မြတ်ကဟ ज्जatul ဝဒါအ်တမန်တော်မြတ်ဟ ജ് ကျင်းပြုခဲ့တယ်မကွယ်လုံးမီလင်းပြုခဲ့တော့ဟ ജ് မ်မှာတမန်တော်မြတ်ကမီနာမှာရှိတဲ့အယ်ခိုင်တောင်မှုကလေးပေါ်မှာရက်ပြီးတော့အီကေဟာဒီတော်ကိုမေ့နှော်မှုခဲ့တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဗမေ့နှော်မှုခဲ့တယ်လို့ဆိုရှင်နော့တော်ရလလဟွန်ရာန်ဆာမီအာမာကာလာတီဖဝါအာဝဟဖိဇာဝဘလလာဂာ فرب حامل فقه الى من هو افقه منه الحديث نظر اللههم ران اللهو شيمه လူတူတူတယောက်ကိုကောင်းချီးမင်္ဂလာချီးမွမ်းတော်မူပြီးဆောင်းရှောက်တော်မူပါစေထို့အတူပဲသူလည်းဆိုလို့ရှိရင် سمع امر ما قلتي သူဟာငါတမန်တော် သူဟာကျွန်တော်ရဲ့အမိန့်တော်ကိုကြားခဲ့တယ်ဒါမှမဟုတ်ကအမိန့်တော်မူတယ်။ဆမီအမကောလာတီဖဝါအာဟာကုရမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အမိန့်တော်မကောလာတုန်အမိန့်တော်ကိုကြားပြီးတော့ဖဝါအာဟာထင်းတင်းတယ်ချက်မှတ်တယ်ဝါဟဖိဇာဟာချက်မှတ်တယ်ထင်းတင်းတယ်လိုက်နာကျင့်သုံးတယ်ဝါဘယ်လာကာဟာအချားတော်လူများကိုပြန်လဲပြီးတော့ပို့ချတော်လူပဲဖြစ်တယ်အဲ့ဒီလိုပဲအလောရှိမဲကောင်းချင်မင်္ဂလာ ချင်းမေနှမူပါစေသူကိုဆောင်ရှောက်တော်မူပါစေဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအီ गे ရူတူအပြုခဲ့ပါတယ်။အဲ့ဒီထဲကြောင့်ကျွန်တော်တို့ဟာဒီသော်ကိုလေ့လာရခြင်းဖြစ်တယ်။ဟာဒီသော်ဒီကျွန်တော်တို့အစ္စလာမ်ဒါနရဲ့ဒုတိယအခြေခံဥပဒေပဲဖြစ်ပါလိမ့်။အစ္စလာမ်ဒါနရဲ့အခြေခံဥပဒေဒီပထမအုပ်နှစ်အဓိကကကုရ်အာန်ကျမ်းတော်မြတ်ပြီးတော့ဆွန်းနတ်တော်ရာဆူလ်ဆလ္လာလာဟူအလัยဟီဝါဆလမ်အတမန်တော်မြတ်ရဲ့အမိန့်တော်များပဲ။ ဖြစ်တဲ့ကူရ်အန်နဲ့ဟာဒီသီအစ္စလာမ်လနဲ့အခြေခံ OBD ပြီးတော့မှကျွန်တော်တို့အယ်ဂျ်မအူပြီးတော့အယ်ကီယာဆိုပေါ့နော်အဲ့တော့ဒီကအချက်ပြီးကူရ်အန်နဲ့ဟာဒီသ်ပဲဖြစ်ပါတယ်အဲ့တော့ကောင်းမွန်ပြီးဒီနေ့ကျွန်တော်တို့ရဲ့ဟာဒီသ်တော်မြတ်ကိုတူတူကွာဖတ်ယူချက်မှတ်ကြအောင်၃ချိန်၃ခါဖတ်ယူချက်မှတ်ကြအောင်ကျွန်တော်တို့အာရဗီလိုချက်မှတ်နိုင်တော့အကောင်းဆုံးပေါ့နော်အာရဗီလိုမချက်မှတ်နိုင်ဘူးဆိုလို့ရှိရင်လေမိမိရဲ့မိခင်ပါတာစက္ကန့် အေဟာရီရောရဲ့အသေးပဲလူလိုဘောကိုကျွန်တော်တို့စက်မှတ်ထားမယ်ဆိုလို့ရှိရင်လိုက်နာကျင့်သုံးနိုင်ပြီးကျွန်တော်တို့တမန်နမေဆလလာဝါဟူအလัยဟီဝါဆလမ်မိန့်တော်မူခဲ့ရတဲ့အန္ဒါရောအလ္လာဟ်ဟွန်မရ်အန်ဆမီအမာကာလာသီဖဝါအဟါဝဟဖိဇာဟါဝဘလလဂါဟါဖရူဘဟါမီလဖိကဟီလာမန်ဟူအဖကဟူမင်ဟူတော့ကျွန်တော်တို့ကတမန်နမေဟာရီရောကိုကြားတယ်စက်မှတ်တယ်ချင်းချင်းတယ်တခြားရောပြန်လည်းပြီးတော့ပို့ချတယ်အဲ့ဒီခေါင်းမှုကူတူကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ် جنر يعني. بتماجين. بسم الله الرحمن الرحيم عن أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم قال جز الشوارب وأرخ اللحى خالف المجوس رواه مسلم يا بابا عن أبي هريرة رضي الله عنه أَنَّ رسول الله صلى الله عليه وسلم قال جُزُّ الشَّوَارِبَ وَأَرْخُ اللِّحَى خَالِفُ, خالف الْمَجُوسَ رَوَاهُ مُسْلِمٌ عن أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم قال جز الشوارب وأرخ اللحى خالف المجوس خالف المجوس رواه مسلم روقاموا الجنودي حديثهم يقرأه جداؤه عن يعني. أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم قال جز الشوارب وأرخ الريح خالف المجوس رواه مسلم أذبيعه عن سرق ما الزمن ما الزمن سنبين شين كان جاري أبي هريرة أبو هريرة أبي هريرة أبا هريرة أدرونه aba abu abi Suraga Arbi rb tada ya, aya wa cha phwa si le ka ma do atan thwa piao ga abu hurayra radhiyallahu anhu sahabi ta u ye kuniyaton kumwe bo no tu ye namiga abu bin as-sakhir ad-dawsi Daus surah arab miun ga ya, phit abu as-sakhir ad-dawsi radhiyallahu anhu အမန်မ um um. ေဆလလာဟူအလိုင e ်ဟီဝဆလမ်ရဲ့ဟာရီတော်မြတ်ကိုအများဆုံးစင်မြန်းခဲ့တဲ့တာဝါကကြီးဖြစ်တဲ့ရာဒီယ္လာဟူအန်ဟူဆိုတာကအလ္လာဟ်ရှင်ရဲ့တူအာနဲ့တက်တော်မူပါစေပေါ့နော်ဆာဟာဘီအဲ့တော့တီးတန့်ကျွန်တော်တို့တောင်းပေးတဲ့စုတောင်းဖြစ်တယ်အမျိုးသားဆာဟာဘီဆိုလို့ရှိရင်ကျွန်တော်တို့ကရာဒီယ္လာဟူအန်ဟူအမျိုးသမီးဆိုလို့ရှိရင်ရာဒီယ္လာဟူအန်ဟာနာအူနေယဆိုလို့ရှိရင်ရာဒီယ္လာဟူအန်ဟူမာ အမယာဆိုလို့ရှိရင်ရိုတီယောလာဟူအန်ဟွန်ဘောနော်အလောရှမက် 2R ကျင်နာတော်မူပါစေအလောရှမက် 2MR ကျင်နာတော်မူပါစေအလောရှမက်သူတို့နေရာကိုကျင်နာတော်မူပါစေအလောရှမက်သူတို့ကိုကျင်နာတော်မူပါစေဘောနော်နေတတ်မီရိုတီယောဆိုနေတတ်တော်မူပါစေဘောနော်နေတတ်တော်မူပါစေဘောနော်နေတတ်တဲ့ထက်မှာလဲကျင်နာမှုကပါတယ်တော်တော်ရိုတီယားလေးပဲကတော့ကျင်နာဒီနေတတ်တော်မူပါစေဘောနော်ရိုတီယောလာဟူအန်ဟွန်အလောရှမက်က 2M 2ကို 2M ကိုစတဲ့ဖေးဘောနော်နေတတ်တော်မူပါစေ ရောရာဒီယ္လာလာဟူအန်ဟူဒီဒူအာဒီစာဟာဘာတဝါကအကြီးမြတ်တွေတည်တဲ့အထူးဒူအာဖြစ်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကုရ်အာန်ကျမ်းတော်မြတ်ထဲမှာလောရှ်မေကုရ်အာန်မိန်တော်မူထားတယ်အော်ဒီယ္လာလာဟူအန်ဟွန်ဝရာဒူအန်ဟရာဒီယ္လာလာဟူအန်ဟွန်အလောရှ်မေကသူစာဟာဘာတဝါကအကြီးမြတ်ကိုနှိသက်တော်မူခဲ့ပြီးဝရာဒူအန်ဟစာဟာဘာတဝါကအကြီးမြတ်လည်းအလောရှ်မေကနှိသက်ချက်ခဲ့ကြတယ် အဲတော့အဘူဟူရိုင်ရာရာဇီအလ္လာဟူအန်ဟူဂါစင်ပြန် kể အန်နရာစူလလာဟီအလ္လာဟ်ရှမေတ္တမန်ဝမုဟမ္မဒ်ဆလလာလာဟူအလัยဟီဝဆလ္လာမဆလလာလာဟူအလัยဟီဝဆလ္လာမဒီလက်ဒီဒူအာဖြစ်တဲ့ဒါတမန်နမယ့်အတွက်တည်တံ့ကျွန်တော်တို့ use တဲ့အစလာတုမိတာနင်းချမ်းမှုပို့တာဒူအာပြုတာပေါ့နော်အဘူရှမေတ္တဒူအာခွင့်လို့ဂျင်းနာတော်မူပါစေဗောဆလလာလာဟူအလัยဟီဝဆလ္လာမကောလာတမန်နမယ့်မိန်တော်မူ kể တဲ့ အမှန်တကယ်ဗာမိန်တော်မူတဲ့ဆုလို့ရှိရင်ဂျူဇူဂျူဇူဆိုတာကအိက္တဝူအတင်းတို့ဖြတ်ကြညက်ကြပါဘုနောဂျူဇူဆိုတာဖြတ်ကြပါဘုနောတိုးတော့ဒီနေရာမှာအရှ်ရှဝါရီပါဆိုရင်နှုတ်ခမ်းဝေးနှုတ်ခမ်းဝေးများကိုဖြတ်ကြပါဘုနောမြန်မာလိုပြောရင်တော့ညက်ကြပါဂျူဇူရှဝါရီပါဆိုတာနှုတ်ခမ်းဝေးများကိုညက်ကြဝါအာဝါဆိုတာတွဲနောက်

အဲတော့ဂျူဇ်ရူရှာဝါရီဘ်အတင်တို့နှုတ်ခမ်းဝေးများဖျက်ကြညက်ကြဝအောရူခူလီဟာမုတ်ဆိတ်ဝေးများထားကြခါလီဖူလ်မာဂျူစခါလီဖူအတင်တို့စန့်ကျင်ကြစန့်ကျင်စွာနေထိုင်ကြပါပေါ့နော်အလ်မာဂျူစအလ်မာဂျူစဆိုတာကမိကူွယ်ရယ်အလ္လာဟ်ရှမအာတူပန်နိုင်ရှင်တဲ့သူတွေအလ်မာဂျူစမာဂျူစဆိုတာမာဂျူစီယုံဆိုတာကမိကူွယ်တော်သူကိုမာဂျူစီလို့မာဂျူမာဂျူစီယုံလို့ခေါ်တယ် မဂျူးစီယုန်မနမိကူကွေရောဒူအဲ့တော ल ल ့အဲ့ဒီမိကူကွေကရောဒူအလောရှမအတူပါနန်ရှင်ရောဒူများနဲ့စန့်ခြင်းပြီးနေကြအဲ့ဒီမဂျူးအလမဂျူးစ်မိကူကွေရောအလ်မူရှရီကွန်းအလ္လာဟူရှမအတူပါနန်ရှင်ကုကွေရောဒူများကနှခမ်းမွေးတွေရှည်ထားကြတယ်မှုတ်စိတ်မွေးရိတ်ကြတယ်အဲ့တွက်ကြောင့်သူတို့စန့်ခြင်းပြီးနေကြဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကမိန့်ကြတော်မူတာကိုအီမန်မု슬င်ကဟာဒီသ်တော်260မှာ same gan tha ba le a ro di hadith ro ri man gan naw hadith ro da bawk phit ba le a ro kaung ma bi ku chan naw ro di hadith ro ye a che ko chi ja ya aw no di hadith ro ga chan naw ro imam muslim ga hadith ro number 1960 သင်ဆင့်မြန်းထားတယ်ဂျူဇுရှဝါရီဘဝအာရခူလီဟာခါလီဖူလ်မာဂျူစအတင်တို့နှုတ်ခမ်းမွေးများနှာခမ်းမွေးပေါ့နော်နှာခမ်းမွေးများကိုညက်ကြဖြက်ကြဝအာရခူလီဟာမုတ်ဆိတ်မွေးများကိုတော့ထားကြခါလီဖူလ်မာဂျူစမာဂျူစမိကူးွယ်တော့အလ်မူရှိရကူန်အလ္လာဟူရှမေအာတူကာနန်းရှင်ကူးွယ်ရောတို့များနေဆန့်ကျင်စွာနေတိုင်းကြနောက်ကျွန်တော်တို့ဆင့်မြန်းချက်တခု इमाम बुखारी ने इमाम मुस्लिम का रवायत को सिंबनता रही रे एरी रवायत का एरी सिंबन चेक का बे सहाबी तवाक जी था ने सिंबन ला ရှိတယ်ဆိုလို့ရှင် अब्दुल्लाह बिन उमम अब्दुल्लाह इब्न उमर रضيल्लाहु अन्हुमा उमर इब्न अल खताब रضيल्लाहु अन्हु यता ब เนาะ अब्दुल्लाह अब्दुल्लाह बिन उमर रضيल्लाहु अन्हु सिमन हदीस और नॉट द बुक मा တိ aya, ု um no, ့ ਆ ပါမੈਂဒ no, ီပါဆင့်မြန်းတယ်လဲဆိုလို့ရှိရင်ကိုရောမေဆောလလာ ਹੁ အလัยဟီဝဆလမ်၏အမှုတွေဒီဟာဒီတော်ပေါ်ကျွန်တော်တို့အာဟာဒီတော်ကိုတော့ကျွန်တော်တို့ကဘူခါရီကျမ်းဟာဒီသ်အောနံပါတ်9890နိမ့်မယ်နိမ့်မု슬င်ကျမ်းဟာဒီသ်အောနံပါတ်296မှာကျွန်တော်တို့တွေ့မြင်နိုင်ပါလိမ့်အဲ့တော့ဒီဟာဒီတော်ကကျွန်တော်တို့ इब्न उ မာရာဒီအလာဟူတာအာလအန်ဟူကဆင့်မြန်းတဲ့ဟာဒီသ်တော်ဖြစ်တယ် မွန်မေဆလ္လာလာဟူအလိုင်ဟီဝဆလ္လမ်အမေနုမုကေရီခါလီဖူလ်မုရှရီကီနာအယ်မုရှရီကုလ်အလ္လာဟူရှမေအတူပနန်ရှင်တော်တို့များနဲ့ဆန့်ကျင်စွာနေကြတဲ့လို့ဝဖီရူလီဟာမိုးစိမွေများကိုထားကြဝဖီရူဇ်သွတ်လာတဲ့အချိန်ပောက်ထွက်တဲ့အချိန်ထားကြမငင်းကြနဲ့မရိတ်ကြနဲ့ဝအဟ်ဖုရှဝါရီဘ်ဒီနှာခမ်းဝေးများကိုတော့ဖျက်ကြတော့နော် တန့်ရှင်ရေလောက်ကြ။တိုးတော့အဲ့ဒီဆင့်မြန်ချအဒီဟာရီတော်ကိုဆင့်မြန်ပြီးတဲ့နောက်မှာဆက်လိုက်ပြီးတော့အစ်ဗ္နူအိုမာရေလောက်ရေကိုဖော်ပြထားတယ်။အစ်ဗ္နူအိုမာကဟ ജ് တူမဟိုအိုမာရောပြုတဲ့အခါမှာဆိုလို့ရှင်သူကအစ်ဗ္နူအိုမာနော်အဗ္ဒူလ္လာ ह အစ်ဗ္နူအိုမာဒီဆာဟာဘီတော်၀ကကြီးอ่ะသူကမုဆေမ်ဝီလက်တဇုတ်လက်တဇုတ်ရှိတဲ့မုဆေမ်ဝီထဲကျော်တာကိုသူကအိုမာရောပြုတဲ့အခါမှာဟ ജ് ပြခဲ့ကတည်းကမှသူကလက်တဇုတ်ကျော်တာကိုသူကညက်တယ်။ ညှက်လိုက်ရဲပေါ့နော်အဲ့တော့ဒီလိဝါရဆင့်မြန်းချက်ဒီဟာဒီတော်နှစ်ပုတ်ကပထမဟာဒီတော်မှာဒီမုတ်ဆိတ်မူမရက်မညှက်ကြရဘူးမညှက်ကြရဘူးမုတ်ဆိတ်မူရုတ်ရိတ်လို့လည်းမရဘူးညှက်ညက်လို့လည်းမရဘူးဆိုတော့ဒီအော်တိုနိုမီအမိတ်တော်ကကျွန်တော်သိရတယ်ဒီဒုတိယဟာဒီတော်အဗ္ဒူလောဘင်အိုမာဆင့်မြန်းတဲ့ဟာဒီတော်မှာလည်းဒီလိုပဲတမန်တော်မြတ်ကမုတ်ဆိတ်မူများ <th> ထားကြလို့အမိတ်တော်က <th> တော u, ala, di, ်တ si si ော် इब्न उमर က2လက်သုပ်တဲ့ကြော်တာကြတော့တို့ကညစ်တယ်ဆိုတော့ဘာလို့ရှိသည်လဲကျွန်တော်ဆက်ချက်ဆက်လက်ကြည်ကြာရအောင်နော်အဲ့တော့အစ္စလာမ်တာသနာကအလ္လာဟူရှင်မြတ်တာသနာတော်ဖြစ်တယ်အလအစ္စလာမူဒ ೀನ ူလ္လာဟီတာအာလာအစ္စလာမ်တာနာဒီအလ္လာဟူရှင်မြတ်တာသနာတော်ဖြစ်တယ်အဲ့တော့အလ္လာဟူရှင်မြတ်တာသနာတော်ဖြစ်သည့်အလျောက်ဒီတာသနာရဲ့စည်းမျဉ်းစည်းကမ်းများကိုအလ္လာဟူဟူဝါရှာရီအ်အလ်မူရှရီအ် ဤဒီအစ္စလာမ်နိုင်ငံရဲ့တရားဥပဒေတော်များကိုဘယ်သူအပဲတက်မှာဒါလေအလ္လာဟူအရှင်မြတ်ဖန်ဆင်းတော်မူတော်တိုင်းတက်မှာတော့မထိုင်ဖြစ်တဲ့လူသားတွေလုပ်တဲ့ဥပဒေမဟုတ်ဘူးလူသားတွေ train နဲ့ chance T20s ဂျန်စပြီးတော့ပြုတ်လောက်ထားတဲ့တက်မှာထားတဲ့ဥပဒေတွေမဟုတ်ဘူးအစ္စလာမ်နိုင်ငံရဲ့ဥပဒေတွေအယ်ကုရ်အန်အစွန်းနားကုရ်အန်နဲ့အစွန်းနားတမန်တော်မြတ်မိန့်တော်များဖြစ်တဲ့ဒီကုရ်အန်နဲ့စွန်းနားအလုံးတို့ပြီးအလ္လာဟ်ရှင်မြတ်အမိန့်တော်ဖြစ်တဲ့အလ္လာဟ်မြတ်ထံတော်ဗတ်နေပြီးတော့စင်ပြန်မှိန်ကြတော်မူလေ ဝဟီယုံအမိန်တော်များဖြစ်တဲ့ဂျီဘရီလာအလัยဟီဆလမ်ထာနေပြီးတော့တမန်တော်မြတ်မုဟမမဒ်ဆလလောလာဟူအလัยဟီဝါဆလမ်ထံတော်သို့ပို့ချပေးကြတော့အမိန်တော်များဖြစ်ကြတယ်အဲ့တော့ဒီအစ္စလာမ်တာရနာဒီမွတ်စလင်ဆိုတဲ့အလ္လာဟ်ရှင်မြတ်အယုံကြည်ရောအစ္စလာမ်တာနာဝင်တူဦးတယောက်ရဲ့ပုံမှန်တန်ရန်ကိုဘလူနေထိုင်ရမလဲဆိုတာသင်ပေးထားတယ်တာနာတစ်ခုဖြစ်တဲ့ ဒီစလမ်အစ္စလာမ်သာသနာတနည်းအားဖြင့်အလ္လာဟူရှမေအာကာဝူကိုယ်ကိုွယ်မှုပြုတော်မူတဲ့ရောက်ရဲ့အတွင်းအပြင်လျော့ပိုင်းဆိုင်ရာနံပိုင်းဆိုင်ရာအားလုံးကိုတင်ပေးပြတာညွန်ကြားထားတဲ့တာသနာတစ်ခုဖြစ်တယ်။အပြင်ပိုင်းအပြင်တကွဒီနေ့ကျွန်တော်တို့ဒီဟိုက်ဒရိုမာဖော်ပြထားတာကအပြင်ပိုင်းတို့ရဲ့ပုံမှန်ပုံမှန်တက္ကရာများတဲ့ကတကွကမုတ်ဆိတ်မွေးထားခြင်းဖြစ်ပါလေ။ဒီမုတ်ဆိတ်မွေးထားခြင်းဒီအလွန်ရမစက်တွေရဲ့နဲ့ပြည့်စုံတဲ့ အမျိ <Notre> <S <S <pr> ု so းသ so um ာ ah. so so းများအတွက်လူညားမှာစက်ဒီပြည့်စုံနေပုံပန်းတန်တန်တစ်ခုဖြစ်တယ်လို့အာရဗ္ဗလူမျိုးများထံမှာဆိုလို့ရှိရင်မုတ်ဆိတ်ထားရောလူကတော့မူရူအတ်ွန်ရောက်ကြာပြိတာတဲ့ပုံစံဖြစ်တယ်အဲ့တော့ဒီမုတ်ဆိတ်မွေးဆိုတာကတော့အလ္လာဟ်ရှမရဲ့ဖန်ဆင်းတော်မူတာဒီအလျောက်အချို့ဆိုလို့ရှိရင်မုတ်ဆိတ်မွေးမုတ်ဆိတ်မွေးဆိုတာဘာကိုဆိုလိုတာလဲဆိုလို့ရှိရင်မုတ်ဆိတ်မွေးကဒီမေးစေးအောက်မှာပေါက်တဲ့အမွေးပြီးတော့တွေ့လို့ ပတိုင်းမွေးနှမျိုးလုံးပါဝင်တယ်နော်ပတိုင်းမွေးရဲ့ဒီမဲစီအောက်မှာပောက်ရတဲ့ຫມုတ်ဆိတ်မွေးຫມုတ်ဆိတ်မွေးလို့ပြောလိုက်တာနဲ့မဲစီမှာပောက်တဲ့ຫມုတ်ဆိတ်မွေးရဲ့ဒီပတိုင်းမွေးနှခုလုံးပါဝင်တယ်အဲ့တော့အလ္လာဟ်ရှမရဲ့ဖန်ဆင်းတော်မူတာတဲ့ဖန်ဆင်းခံလူသားတွေထဲမှာတချို့ကຫມုတ်ဆိတ်မွေးပဲပောက်ပြီးပတိုင်းမွေးမပေါ့ဘူးတချို့ကပတိုင်းမွေးပောက်ပြီးຫມုတ်ဆိတ်မွေးမတောက်မပေါ့ဘူးအချို့ကနှစ်မျိုးလုံးပေါောက်တယ်ပတိုင်းမွေးရောຫມုတ်ဆိတ်နဲ့အချို့ကပောက်ဖို့မပေါ့ဘူးနော်အချို့ကပောက်ဖို့မပေါ့ဘူးအချို့ကျတော့ဟလာငယ်တဲ့ကံမှာဟလာမပေါ့ဘူးအတက်ကြည့်လာတော့မှຫມုတ်ဆိတ်လေးနဲ့နဲ့ထွက်လာတယ် ဘလိုအမျိုးမျိုးပုံစံရှိတယ်။အဲ့တော့မျိုးဓာတ်များဘလိုပဲနော်ပုံမစိမွေးပေါက်တဲ့လူမျာ ल ल းပေါ့နော်။အဲ့တော့ဒီဟာရီတော်ကိုကြည့်ခြင်းအပြင်ယုံကြည်သောမွတ်စလင်လူအများတယောက်ဒီမုတ်ဆေမွေးမရိပ်ရဘူးညက်လေမညင်ရဘူးဆိုတာသိရှိရတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီဟာရီတော်မှာတမန်နမဆလ္လာလာဟူအလัยဟီဝဆလ္လာမကအ ల్ မာဂျူးစ်လို့ခေါ်တဲ့မိကိုးွယ်တော် อัลลอฮุชะมีอะตูบะนานရှင်ပြီးတော့နီးကိုကိုးကြွယ်တော့လူများဒီသူတို့ကမုတ်ဆိပ်မှု ई ဒီမုတ်ဆိပ်မှု ई ကိုရိတ်ပြီးတော့နှခမ်းမှု ई တွေတော့ထားကြတယ်အဲ့ဒါကိုခါလီဖุลမာဂျူซာဆိုပြီးတော့တမန်တော်မေကသူတို့เนี่ยမတူ၊ क्वे ပြားဆိုတာหนีဖို့တမန်တော်မေဆလ္လာလာဟူအာลัยฮิวာဆလမ်ကကျွန်တော့်ကိုမ့်ကြတော့မိုးတယ်ဟာဒီသော်ဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့ပညာရှင်များထာမအစ္စလာမ်တာဒနာပညာရှင်များအလ်ဖူကာဟာဦးဝัลမူဟဒ္ဒီဆੂန်ဟာဒီသ်ပညာရှင်များ الفقه بني هاشم ယထာမအထူးတဖြင့်ဒီဟာဒီပညာရှင်များပေါ့နော်တို့ဘာပြောတယ်ဆိုလို့ရှင်တို့ဆီမှာပုံနေနေတခုရှိရယ်အ ል ကာအိဒတုအလ်အမရူယကောတာဇီလဝဂျူဘ်ကူရ်အာန်ကြရမယ့်တက္ကမိန်ုံမူရယ်အမိန်တခုဟာဒီတော်တဲမှာမိန်ုံမူရယ်အမိန်တခုကယကောယကောတာဇီလဝဂျူဘ်လောက်ကိုလောက်ပါမယ်ဝါဂျီဘ်မလောက်မနေရဖြစ်တယ်မလောက်မနေရတာဝင်တီးရယ်ဖြစ်တယ်တို့တဲ့ကြောင့်တမန်နမီကခါလီဖူလ်မာဂျူစာ မဂျူးစ်မြတ်ကိုစန့်ကျင်စွာနေကြသူတို့နဲ့စန့်ကျင်ပြီးတော့နေကြဂျူးစူရှဝါရီဘ်နှခံွေးများကိုညျကြဝါရခူလီဟာမူစိမွေများထားကြဆိုတာတမန်တော်မြတ်အမိန့်တော်ဖြစ်တယ်တိုးတော်ချံအမိန့်တော်ဒီအလ်အမ်ရူယာကူတိုဇ်ဝူဂျူဘ်ဝူဂျူဘ်မပြုမနေတာတာဝန်ကြီးဖြစ်တယ်ဆိုပြီးတော့ဒီဒီအလ်ကာအီဒါတူပုံတွေนี่ကိုပညာရှင်များကအတိအထိဖော်ပြထားကြတယ် အဲ့တော့ဒီဟာဒီသ်တော်မှာခုနသင်ပြတော့တလို့ပဲအစ္စလာမ်ဘာသာရဲ့ဥပဒေတရားတော်ดิမွဆလင်တို့ဥဒျာရဲ့အပြင်ပိုင်းเนาะအတွင်းပိုင်းရဲ့ဒီထူခြားမှုတခုเนาะထူခြားတဲ့အတွင်းအတွင်းပိုင်းပဲဖြစ်ဖြစ်နံပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအတွင်းအပြင်ပေါ့နော်အတွင်းပိုင်းဆိုလို့ရှိရင်လည်းကောင်းတဲ့စိတ်ထားတွေထားမှအလ္လာဟ်ရှင်ကယုံကြည်မှုအထူးတစ်ဖြင့်အယ်အီမန်တို့ في القلب නලොනා เนี่ยมาရှိတဲ့ယုံကြည်မှုပြီးတော့နှုတ်ရှာเนี่ยခန္ဓာကိုယ်မှာရှိတဲ့လောက်ရည်တွေဆွေးရည်တွေဒါတွေအားလုံးတွေလည်းအီမန် න လ ොනා เนี่ยဆက်နွယ်နေတယ်ယုံကြည်တော့သူတယောက်ဒီ න လ ොනා เนี่ยယုံကြည်ပြီးနှုတ်ရှာเนี่ยဖတ်ယူပြီးခန္ဓာကိုယ်เนี่ยအမိန့်နာခံတယ်ဒီ၃မျိုးပေါင်းတော့၃မျိုးနော်မူမင် න လ ොනා เนี่ยယုံကြည်တယ်နှုတ်ရှာเนี่ยယွဆိုတဲ့ခန္ဓာကိုယ်เนี่ยဖိုင်နာကျင့်တုံးတယ်အဲ့တော့အတွင်းပြင်းအတွင်းကံ න လොနာအပြင်းကနှုတ်ရှာနဲ့ဒီခန္ဓာကိုယ်အဲ့တော့အတွင်းပြင်းအားလုံးတို့ဒီမွ슬င်မဆိုတဲ့ပုဂ္ဂိုလ်လူသူတယောက်က အလ္လာဟ်ရှမေအယွန်ကြီးတဲ့တူတမန်နယ်ကိုယုံကြည်ပြီးတော့အစ္စလာမ်နာနာအတိုင်းလိုက်နာကျင့်လို့ပြီးအလ္လာဟ်ရှမေအခအဝပုဂ္ဂိုလ်မှုပြုတဲ့လူမွတ်စလင်တို့ဥရျာကိုအလ္လာဟ်ရှမေကဒီလိုနေပုံထိုင်ပုံစိတ်နေသားတွင်းပြင်ပေါ့နော်ရုပ်ပိုင်းဆိုင်ရာနိုင်မင်းဆိုင်ရာထူးခြားတဲ့လက္ခဏာများကိုအစ္စလာမ်ဒါနာကဆွဲဒီစီမင်းစကနေဆွဲပြီးသားလေအဲ့တော့ဒီဟာရီတော်မှာဆိုလို့ရှင်ကျွန်တော်တို့ဒီမုတ်ဆိတ်မွေးထားဖို့ အာမိန <r disappearance> ်နုံမူတာလေဟာရီတော်ဖြစ်တယ်မောက်စိမ့်မွေးဆိုတာကခုနကပြောတို့လိုပတိုင်းမွေးရဲ့မေးစိမွေးလေမေးစိမွေးနဲ့ဒီမေးစိအောင်မပေါက်တဲ့မောက်စိမ့်နဲ့ပတိုင်းမွေးနှစ်မျိုးလုံးဒီအားလုံးကို၄ဟယာလို့ခေါ်တယ်အာရဘီလိုမှနော်အားရလေဟယာတုန်မခွဲဘူးပတိုင်းမွေးနဲ့မောက်စိမ့်မွေးဆိုပြီးတော့ဟာတက်ဆက်တယ်ပြီဒါကိုစုလိုချင်းဖြစ်တယ်အဲတော့ကျွန်တော်မောက်စိမ့်ရိတ်လို့ရတလား နော်ကျွန်တော်မုတ်ဆိတ်ရိတ်တာနဲ့ညက်တာနဲ့ဒီနှချစ်ကိုကြည့်ကြရအောင်နော်မုတ်ဆိတ်ရိတ်တာကြုံတဲ့တခါတည်းအပြောင်ရိတ်တာပတိုင်းမွေးရောဒီမုတ်ဆိတ်မွေးရောရိတ်တာအာရဘီလိုအလီဟျာတူလို့ပြောလိုက်တယ်နဲ့ပတိုင်းမွေးရေမေးစေးမောင်မန်ဒီမုတ်ဆိတ်လည်းမျိုးလုံးပါဝင်တယ်နော်အာရာပမာစကားမြန်မာစကားမှာဒါပတိုင်းမွေးရတက်တက်မုတ်ဆိတ်မွေးတက်တက်ခေါ်ဆိုတာတိုးတော့အာရဘီမှာအလီဟျာတူပြောရင်မျိုးလုံးပါတယ်ပတိုင်းမွေးရောမုတ်ဆိတ်မွေးရောအဲ့ဒီပတိုင်းမွေးမုတ်ဆိတ်မွေးကိုကျွန်တော်တို့ရိတ်ချင်း

ဥပဒေပြုတော့ဖန်ရှင်ရှင်အရှင်းမြဖြစ်တယ်။လောရှီမြကတည်းကစီမင်းစည်းကမ်းချထားတယ်။နော်ဒီကျွန်တော်ဒီနေ့ဒီဟာဒီတော်မှာကျွန်တော်၄လာတဲ့ဟာဒီတော်မှာကမနာမြကကျူစုရှဝါရီဘာဝါအာခူလီဟာအာခူအာခူလီဟာဆိုမုဆေမိတွင်မြားမုဆေမိမှာပြောတဲ့ကာမှာပတိုင်းမူလဲပါတယ်။နော်မုဆေမိတွင်မြားထားကြအတမနာမြအမိန်တော်ဒီတော့ကြောင်းအမှန်ကန်ဆုံးတော့အစိုးကတော့ဒါအဂျ်မန်အများ ပညာရှင်များတကြင်တညုတဲ့အကွဲလွဲမရှိမဟုတ်စိမှွေရိတ်ချင်းဒီဟာရမ်ဟောဟာရမ်ဖြစ်တယ်အဲ့တော့တချို့အီမာမ်ရှာဖီအီမာမ်မာဇာနော်အီမာမ်ရှာဖီအီးရဲ့တချို့အီမာမ်မြတ်ကပြောလို့ဆိုရင်ကရာဟမကရူးလို့ပြောတယ်တို့တော့တို့ရဲ့စီမှာတို့တို့ဆိုလို့တဲ့မကရူးကမအတဒီကရာဟတူတာရီမ်မကရူးတာရီမ်မကရူးတာရီမီနော်ဟာရမ် အင်းဒီဆက်တယ်မကလူဆိုလို့ချင်းဖြစ်တယ်အဲ့တော့မိလို့တွေမိလို့တွေစူစီကံမှုမောက်စိတ်ပတိုင်းမှုရိတ်ချင်းတာဒါကဒီကျုပ်တာနဲ့ရိတ်ချင်းဒီဟာရမ်အစ္စလာမ်မရတော့မှာနော်အဲ့တော့အထောက်ထားကတော့ကျွန်တော်တို့ဒီအခုကြိလာနေတဲ့ဟာဒီတော်တမနာမေတာအတိလင်းမင်ကြတော့မှုထားပေးနော်အာရခူလီဟာအာရခူဆိုတဲ့အမေနော်နယ်လာရှိလို့ ဝဖြူルလီဟာဆိုလေနာရှိတယ်အရဖူလီဟာဆိုเนาะတမန်မေအမင်းတော်အမျိုးမျိုးဆင်မြန်းလာရှိတယ်အားလုံးရဲ့အသေးပေတို့ဒီမုတ်ဆေကိုပောက်တဲ့အတိုင်းထားကြမရိပ်ရဘူးเนาะညက်လည်းမရိပ်ရဘူးအဲ့တော့ခုနံပါတ်1အာအချက်ဒီမုတ်ဆေမွေရိပ်တာ ਨੇ ပတ်သက်ပြီးတော့လုံးဝမရိပ်ရဘူးเนาะဟာတော်ဖြစ်တယ်ဆိုတော့တိရတဲ့တာအလောရှမေတာနာတော့ဥပရိမရိပ်ရဘူးနံပါတ်2အချက်ကညက်တာကြတော့ရောเนาะ ညက်တ <ion> ာညက်တာဆိုတာကဒီလက်တဆုပ်လက်တဆုပ်ထဲပိုတာကိုညက်တာလက်တဆုပ်မုတ်ဆိတ်ဒီမုတ်ဆိတ်တွေလက်တဆုပ်ထဲပိုတာကိုညက်ချင်းတာဥပ္ပဒိတရားဥပ္ပဒိအစ္စလမ်တရားဥပ္ပဒိဘယ်လိုရှိတဲ့လေတန်နပြတတ်ပြတော့ပညာရှင်များကအကွဲလေဖြစ်ကြတယ်အကွဲလေဖြစ်ကြတယ်ခုနကျွန်တော်တို့အစ်ဘ်နူအိုမာရာဒီယ္လာဟူတာအာလာအန်ဟူသူကိုယ်တိုင်စင်မြန်တဲ့ဟာဒီသ်တော့နော်သူကိုယ်တိုင်စင်မြန်တဲ့ဟာဒီသ်တော့တမန်တော်မြတ်ကမုတ်ဆိတ်ထားကြလို့စင်မြန်တဲ့နော်အစ်ဘ်နူအိုမာရာဒီယ္လာဟူအန်ဟူစာဟာဘီယျနော်သူစင်မြန်တဲ့ဟာဒီသ်တော့မှာ ตําหนิเมกามุสลิมวยทาจาซุปิรมึ่งหนุมุเดอิบนุอุมาร์ก็จารอเนาะดูอะดีฮาจิรออเซียนบีตูไฮอุมาร์ออปุรไลกามาเลทเดซอเตจอดาวรอดูอะเนเน่ลิญ่กแกบะเฟลุญ่กแกตาเลซูรุชินตูเออากิดิฮาดูอะอัลลอฮชิเมเยกุรอานจานอเมดามมาอีเกรุเมนจารอมูฑารีเลซูเราะตุลฟาติฮิอายะรอ20เนควนมา

မူ halliqina rousakum kaungo zbingo ma sancha de che ni phit sei to mho paw mho kausiri na nyet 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 ja de che ni myu phit sei de a lo nyet ja de so da di nya ma open o mar ga du a nyet le so da ko do kaung kaung nyet da le pa de lo mause me let da so de jor da le mause me hu let da so de jor de mause me ngwe ko du a nyet da so bi lo agd hard lout de to do di agd hard ga အာတွေ့ရတွေ့ရအဂျဒီဟဆိုတာကဒါအဂျဒီဟဒူလူလာမာတွေ့ရဂျိုးစာအထောက်အပူပေါ့ခိုရအန်နဲ့ဟာဒီအထောက်ထားမှုပေါ့မူတည်ပြီးတော့တွေ့ရအာအမင်ပေါ့နော်တွေ့ရအမင်တခုဖြစ်တယ်အဲတော့အဲ့ဒါကြောင့်မလို့ဒီတွေ့ရဒီဟာဒီတော်တွေ့ရလောက်ရပေါ့နော်ဒါဟာဒီတော်မဟုတ်တည်ဆာဟာဘီတဦးရဲ့လောက်ရအဗ္ဒူလလောဘင်အိုမာရာဒီယ္လာလာဟ်အန်တွေ့ရလောက်ရကိုအာအထောက်ထားယူပြီးတော့ချုပ်ပညာရှင်များကလက်တဆုပ်တဲ့ကြော်တဲ့ငွေစင်ငွေကိုညှင်လို့ရတယ်ဆိုပြီးတော့ဆိုကြတယ် တော်တော်အမှန်ဆုံးအစူအရာကတော့ဒါလဲမပြုတ်ပိုင်ဘူးเนาะမပြဘယ်လိုလဲဆိုတော့ရှင်အေဘူရမရာဒီယ္လအန်ဟုတူဦးတယောက်ရတာတူရဲ့လောက်ရပဲဖြစ်တယ်เนาะဒီမုတ်ဆေထားဖို့မိမ့်တော်မူတာကဘဒူကမိမ့်တာလေတမန်တော်မြတ်မုဟမ္မဒုန်ဆလ္လာလာဟူအလัยဟီဝဆလမ်အကမိမ့်ကြတော့မှုတဲ့ဟာဒီသောဖြစ်တယ်อืมပြီးတော့မုတ်ဆေမူထားခြင်းဒီတမန်တော်မြတ်မုဟမ္မဒရဲ့ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အာလောက်ရဖြစ်တယ်လို့တမန်တော်အားလုံးရလောက်ရလည်းဖြစ်တယ် နော o, ်ဥပမာပြင်ကိုရံကျမ်းတော်မြတ်ထဲမှာဟာရုန်တမန်တော်ဟာရုနာအလီဆလမ်နဲ့မူဆာအလီဆလမ်အကြောင်းအဲ့တော့တမန်တော်မြတ်ဆိုတော့ဒီတမန်တော်မူဆာအလီဆလမ်ကတမန်တော်မြတ်တမန်တော်မူဆာအလီဆလမ်ကအလ္လာဟ်ရှင်မြတ်နဲ့စကားပြောတော့ပြောဖို့ရာအတွက်တူရစီနာတောင်ကိုတွားတဲ့အခါဟာရုန်တမန်တော်ဟာရုနာအလီဆလမ်ကိုထားခဲ့တယ်သူရကိုယ်စားလည်းနေနဲ့နော်အဲ့တော့ တမန်တော်မူဆာလေးပြန်အလေးဆဲအာလီဆလမ်ပြန်လာတဲ့အခါမှာဆာမီရီကသူကဒီနွားယုတ်ကလေးတကောင်ထွင်ပြီးတော့သူရဲ့မူဆာလေးဆလမ်တူထူတွေကိုโกกွယ်မှုတီထွင်ကြံစားပြလိုက်တော့တမန်တော်မူဆာဒါကူမြင်ပြီးတော့သူတို့အားလုံးကတော့အကောင်းပြန်လာတော့အားလုံးကတော့ရှိမဲတူပါနိုင်ရှင်ကိုโกกွယ်နေကြတာပါလားဆိုပြီးတော့သူကဟာရုနိုက်ဆလမ်ရဲ့မျိုးစိတ်ကိုဆွဲပြီးတော့သူကိုနည်းနည်းစိတ်ဆိုးတာပေါ့နော်ထိုခါမှာ ဟာရုန်တမန်တော်ဟာရုန်အာလัยဟီဆလမ်ကတမန်တော်မူဆာအာလัยဟီဆလမ်ကိုပြောတယ်ကောလာယဘနာဥမ္မာလာတာခုဇ်ဘီလိဟျာတီဝလာဘီရာစီအိုးညီကူဘောနော်ညီကူယဘနာဥမ္မာဆိုတော့မိခင်ရဲ့တားပေါ့အမေရဲ့တားလို့ခေါ်တာယူဒ်ဒီလူညာမှာအလေးပေးတဲ့အခုံပေါ်မျိုးအဲ့ဒါဆိုတော့ကအကူ ကျွန်တော်ရင်မုတ်ဆိတ်လေမကိုင်းမဆွဲมาเนี่ยကျွန်တော်កောင်းလေမဆွဲប៉ា ਨੇ ទៅអាရှင်းပြប៉ាប៉ុណ្ណោះဘယ်လိုဖြစ်တယ်ဆိုတာအဲ့တော့တမန်တော်ဟာရုတမန်တော်သာလိုเนาะဒီညမှာတမန်တော်ဟာရုมาလေဒါတမန်တော်အလုံးနေမုတ်ဆိတ်ថាကြာလေဆိုတာသိရတယ်ဟမ်မုတ်ဆိတ်ថាကြာလေဆိုတာသိရတယ်ပြီးတော့တမန်တော်ແມကခါလီဖุลမူရှိရကင်းစီမံဂျရီကုမာခါရီဖุลမာဂျူသာအလိုရှိမဲ့အတူပါနေရှင်ကုကွဲတော့မာဂျူစ်မိကုွဲတဲ့လူတွေတို့ ਨੇ စန့်ခြင်းဆိုတာနေじゃဒီမိကုွဲတဲ့လူတွေက မုဆင်းမွေးပြီးပတိုင်းမွေးတွေကိုရိတ်ကြတယ်နှာနှံမွေးကြော်ရှေးထားကြတယ်เนาะကျွန်တော်တို့တမန်တော်မြတ်ဆွနာနှာခမ်းမွေးတွေညှက်ရတယ်ကျွန်တော်တို့ကဒီမုဆင်းမွေးထားရတယ်အဲ့တော့ဒီထောက်ထားရညှက်လို့လည်းမရဘူးเนาะညှက်လို့လည်းမရဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးတော့အီမာမ်အန္နဝဝီကလည်းဟာလာဒီမညှက်ရဘူးဆိုတဲ့တကူသူက မြင်ရဘူးဆိုတဲ့အကြောင်းကိုလည်းပြောထားတယ်သူရယ်အာရှာဟူမု슬င်မု슬င်အခြေအပွင့်နဲ့ကျမ်းတယ်မှာပြီးတော့အ ల్ హఫీዝ အ ల్ ইরা ကီကလည်းအလာဂျုံဟူရအမညာပညာရှင်များထားမှာမှုတ်ဆေးဆိုတာဒီတိုင်းပဲထားရတယ်မငံ့ရဘူးရိုက်တာတော့လုံးဝမမရဘူးเนาะလက်သစုပ်ကြော်တာလည်းမငံ့ရဘူးဆိုပြီးတော့လည်းအာအ ల్ హఫీዝ အ ల్ ইরা ကီကလည်းလို့ပြောဆိုထားတယ်အဲ့ဒါလိုပဲရှေခ် इब्न उसैमीन ရဟိမဟူလာသူကလည်း ဒီဟာဒီသော်အာမုစေထားကြဆိုတော့ဟာဒီသော်မြန်အားလုံးတော့ကအပေါကညွန်ပြနေတယ်ဆိုလို့ရှိရင်အချိုးကြီးစုံကူကိုပေါ်ပြထားတယ်။နံပါတ်၁ကအလ္လာဟ်အရှင်မြတ်တူပါနိုင်ရှင်တော်လူများ ਨੇ ဆန့်ကျင်စွာနေထိုင်ခြင်းဖြစ်တယ်။မုစေမူထားတယ်ဆိုတော့အမျိုးသားများဘောနောမုစေမူပေါက်တဲ့လူတွေဘောနောတချွတ်မုစေမူမပေါက်ဘူးလीနော်။တချွတ်မုစေမူမပေါက်ဘူး။ပြီးတော့အာမုစေမူထားခြင်းဆိုတာကအလ္လာဟ်အရှင်မြတ်ဖြန့်စင်းတော်မူတာ လာပါမှုတမျိုးနော်ယောက်ျားပြီးတာတယ်မူရူအာရဗျန်ယမ်းထားမှာဆိုလို့ရှင်မဟုတ်စိတ်ဝင်လို့နေမှာချမောလပါတယ်ပြီးတော့မူရူအတွန်ယောက်ျားပြီးတာတယ်ပုံစံဖြစ်တယ်နော်အဲ့တော့အဲ့တော့ပညာရှင်များကဒီအဗ္ဒူလာ इब्न उ မာရာဒီယ္လာအန်ဟူကဒုအ်အူမာပြုတဲ့အခါမှာဟာလာဒီလက်တဆုပ်စာကြော်တဲ့မဟုတ်စိတ်ဝင်ဆိုတော့ညက်နည်းနက်တယ်ဆိုတာ2/2 AGDH ဖြစ်တယ်တွေ့ AGDH ဆိုတော့တွေ့စူးစမ်းမှုတွေ့နားလည်တဘောပေါမှုအဲ့တော့တွေ့လုပ်ရည်ကို အဲ့ဒါတမန်နူမီဟာဒီသုနဲ့ရှင်းနိုင်တယ်။တမန်နူမီဟာဒီသုကိုဦးစားပေးပြီးတော့နိုင်နိုင်ချင်တော့မှာဖြစ်တယ်။ထို့ကြောင့်ကျွန်တော်ကာရီတာပုံသင်နည်းတစ်ခုကိုပဲပြောပြရည်လို့ရှိရင်အေသာတာအာရဒါရီဝါယတုဆာဟာဘီဝရာအိ။အေသာတာအာရဒါရီဝါယတုဆာဟာဘီဝရာအိဟူတုက္က္ဒီမာရီဝါယတုအလာရာအိဟိ။ဆာဟာဘီတူကတူရဲ့စဉ်ပြန်ချက်နဲ့တူစဉ်ပြန်တဲ့ဟာဒီနဲ့တူရဲ့လောက်ရက်ကဆန့်ကျင်နေ။ ဟာဒီဒိုကိုဦးစားပေးရမှာဖြစ်တယ်သူရဲ့လုပ်ရက်ကိုလိုက်ရမှာမဟုတ်ဘူးเนาะအဲ့တော့ इब्न उ မာရဇီအလာဟူအင်းကိုတိုင်စင်မြန်တဲ့ဟာဒီတော်မှာเนาะတူကိုတိုင်စင်မြန်တဲ့ဟာဒီတော်မှာအာ इब्न ဒီဦးဘန် उ မာဘောเนาะရဇီအလာဟူတူကိုတိုင်စင်မြန်တဲ့ဟာဒီတော်မှာတမန်တော်မြတ်ကဝဖီရူလီဟာမုဆေမွေထားကြဆိုပြီးတော့မိန့်တော်မူတယ်တူပဲစင်မြန်တဲ့ဟာဒီတော်ဟာတော့တောတော် इब्न उमर ကဒီဟာဒီတော်စင်မြန်တဲ့ဆာဟာဘီတော်ဝကကြီးက အိုမရာပြူတဲ့ခါမှာတုံးမဟိုက်ပြူတဲ့ခါမှာတို့ကလက်သစုတ်ကြော်တာကိုညက်ခဲ့တယ်ဆိုတော့သူ့ရဲ့လောက်ရေကဟာဒီနဲ့စန့်ကျင်တယ်ဟာဒီနဲ့စန့်ကျင်တယ်ဆိုတော့သူ့ရဲ့လောက်ရေကိုကျွန်တော်ကလိုက်မလို့အောင်ဘူးဟာဒီတော့မလိုက်လောက်အောင်မှာဖြစ်တယ်အာဒီကရိုအေသာတာရောရီဝါယတုဆာဟာဘီဝရာယုတူကူဒီမရီဝယတုအလာရာယီအဲ့တော့ဟာဒီဒီဆာဟာဘီဒူဂါ သူရဲ့ဆင်းပြန့်ချက်ဒီเนาะသူရဲ့လောက်ရနေစန့်ကျင်နေကျွန်တော်ကဘာကိုဦးစားပေးပြီးပြီးတော့လိုက်နာရမလဲဆင်းပြန့်ချက်ဆိုတော့ကဟာဒီသော်ကိုဦးစားပေးလိုက်နာချင့်တုံးရပြီးအဲ့ဒီဟာဒီသော်ကိုဆင်းပြန့်တဲ့ဆော်ဟာဘီရဲ့လောက်ရကိုလိုက်လုပ်အောင်မှမဟုတ်ဘူးအဲ့တော့ဒီနေ့ကျွန်တော်လေ့လာတည်ရှိရတာကတော့เนาะအလ္လာဟ်ရှင်မြတ်တနာအစ္စလာမ်တနာဒီကျွန်တော်တို့အမျိုးသားများလို့စိတ်ပေါတော့ဒီပတိုင်းမွမောက်ဆစ်လို့ပြောနိုင်လေဟေယာတန်အာရဘီလိုအလီဟီယာတန် အလျှိယတုသမုလိယတုနုပြောရင်တော့ပတိုင်းမွေးရောမုတ်ဆိတ်မွေးရောပါလေနော်အဲ့တော့ရိတ်တာတော့ဒါနံပါတ်3ချေလုံးဝမမြတ်ဘူးအစ္စလာမ်ပြတော့အလောရှိမေးအစ္စလာမ်တန်လာတော့အစ္စလာမ်တန်လာရဲ့ဥပဒေအဲလက်တဆုပ်ကြော်တာကိုညက်ချင်းဒီလေအမှန်ကန်ဆုံးအထောက်ထားများဟာဒီတော်များကိုလေလာတုံးတဲ့ချင်းအပြင်ဒီလောက်ရလေမလောက်ရဘူးဆိုတာကျွန်တော်တို့သိရှိရပါတယ် والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته